စကိုင်းမြို့မှာကိုဗစ် -19 ရောဂါထိန်းချုပ်ကာကွယ်နိုင်မှုစကိုင်းမြို့နယ်အမရပူရမြို့နယ်ရွှေကျက်ရဲကျေးရွာကြား ARE မြစ်လယ်မှာကြောက်ချရန်နာထားတဲ့သင်္ဘောတွေပေါ်မှာနေထိုင်သူတွေကိုစကိုင်းမြို့အတွင်းဈေးလာရောက်ဝယ်ယူခွင့်ကိုအော်တိုဘာ14ရက်မနက်ပိုင်းကစပြီးကန့်သတ်မှုတွေပြုလုပ်ခဲ့တယ်လို့စကိုင်းမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနမြို့နယ်အုပ်ချုပ်ရေးမှူးဦးကျော်ခိုင်ထွန်းကပြောပါရယ်ဒီလိုကန့်သတ်ထားတာကိုသိရှိစေဖို့အော်တိုဘာ13ရက်နေ့ကအရေးပေါ်ကဲဆယ်ရေးအဖွဲ့စကိုင်းနဲ့စကိုင်းခရိုင်မိသက်ဦးစီးဌာနတို့ပူးပေါင်းပြီး ARE မြစ်အတွင်းလိုက်လံအသိပေးနှိုးဆော်ခဲ့ကအော်တိုဘာ14ရက်နေ့မနက်ပိုင်းမှာသက်ဆိုင်ရာရက်ကွက်အုပ်ချုပ်ရေးမှူးတွေ၊ယာယီမှုတွေ၊မိသက်တပ်ဖွဲ့ဝင်တွေနဲ့တကောင်းသစ်စိတ်မှစစ်ဆေးဂိတ်ပြုလုပ်ပြီးလာရောက်ဈေးဝယ်ယူသူတွေရဲ့အမည်ဖုန်းနံပါတ်တွေတောင်းယူပြီးမှတ်တမ်းတင်မှုတွေပြုလုပ်ဆောင်ရွက်ခဲ့တယ်လို့သိရပါတယ်ကျွန်တော်တို့ကဒီမှာအဖို့တကားပေါ်ကပိတ်ပါလေကတော့အဲ့တော့ရွှေကျက်ရက်မှာဟိုဈေးရောင်းတာတွေမရှိတော့ဒီမြင်းလယ်မှာရှိတဲ့ဟိုဟာတွေကပေါ့ဒီလာတဲ့ဒီမော်တော်တွေတင်းမော်တွေစီပီတွဲတွေကလူတွေကကျွန်တော်တို့အများကြီးပဲဗျာနေ့စဉ်တကိုင်းကိုတွေ့တဲ့နေရာနေဝင်တွေ့တဲ့နေရာနေသွားပါလေဗျာအဲ့တော့ကျွန်တော်တို့ကမလာဖို့တော့မဟုတ်ပါဘူးဗျာဟိုယောဂဘူဒီကိုဗစ် -19 ယောဂဘူကူးစက်မှုမရှိအောင်တတ်နိုင်ဆုံးအဟံအတားတစ်ခုပေါ့ဆရာကြီးအဟံအတားတစ်ခုလုပ်တဲ့အနေနဲ့တတ်မှတ်တဲ့နေရာဝင်ဖို့ပြီးရင်စနေတကျကျွန်တော်တို့နာမည်စင်းကောက်နောက် mass mobile mass b လက်စေးရီတုံးပြီးမှကျွန်တော်တို့ဝင်နောက်နာဖြစ်လာရင်ဖြစ်လာရင်ကျွန်တော်ဆက်သွယ်ဆောင်ရွက်လို့ယောဂရှိလာရင်ဆက်သွယ်ဆောင်ရွက်လို့ရအောင်ဆိုကျွန်တော်တို့အဟံတားတစ်ခုအနေနဲ့ဆောင်ရွက်တာဖြစ်ပါတယ်။ဟုတ်ကဲ့။ကာကွယ်တဲ့ယောဂဘူးမကူအောင်ဂျိုတင်ကာကွယ်တဲ့အနေနဲ့အတတ်နိုင်ဆုံးပေါ့အလုံးလုံးတော့ဖြစ်ချင်ပါဗျာအတတ်နိုင်ဆုံးဂျိုတင်ကာကွယ်တာဖြစ်ပါတယ်။ကျွန်တော်တို့ကဒီလိုပါဗျအများသောအားဖြင့်ဈေးဝယ်ခြင်းကတို့ကမနဲ့မှအဲ့မှာစိုးစိုးလာဝယ်ကြပါတယ်။အဲ့တော့ကျွန်တော်တို့ဒါသက်ဆိုင်ရာကျွန်တော်တို့ဒီရမရဘနောက်တစ်ခါကျွန်တော်တို့ဒီရက်ွက်အုပ်ချုပ်ရေးမှုတွေဒါတို့ဈေးဝယ်တဲ့အလာတဲ့အချိန်ကမှပြီးကျွန်တော်တို့6နာရီခွဲနေ7နာရီခွဲထိကျွန်တော်တို့ဒါကနဦးပေါ့နွန်လေးတစ်ခုတတ်မှတ်ပြီးတော့စောင့်ကြည့်ကျွန်တော်စတင်ဆောင်ရွက်ပါတယ်ခင်ဗျာသူတို့လည်းစနေတကျသွားလာဝယ်လို့ရအောင်နှုတ်မဟင်သူတို့ကလာလိုက်မော်တော်နဲ့ကတ်လိုက်ဆင်းဝယ်လိုက်မော်တော်ပြန်သွားလိုက်အဲ့လိုသူတို့မှလည်းကိုစားဖို့စားတော့ဖို့တွေဝယ်ရတာကိုကိုကြောင့်ကိုဝယ်လာရတယ်လို့ဖြစ်နေတော့ကျွန်တော်တို့စနေတကျဖြစ်အောင်စီစဉ်ပေးခြင်းဖြစ်ပါတယ်ခင်ဗျာအချိန်ကိုတော့ကျွန်တော်တို့ကဒါစတင်ပြီးတော့ဒါ6ခွဲကနေ8ခွဲဆိုပြီးတော့စတင်ဒီမှာအဆင်ပြေရင်လည်းဒီမပြေရင်လည်းကျွန်တော်တို့အဲ့အချင်းပြအောင်ကျွန်တော်တို့ဆက်လက်ဆောင်ရွက်သွားမှာပြအဓိကရည်ရွယ်ချက်ကတော့ဒီ COVID-19 ရောဂါပိုးကျွန်တော်တို့ဒီဘက်ဟိုမပြန့်နှံ့အောင်ပေါ့ပါခဲ့ရင်ပေါ့ဗျာမပါခဲ့ရင်တော့ကိစ္စမကြိုတင်ကာကွယ်တဲ့နည်းရပါ ARE မြင့်လယ်မှာကြောက်ချရန်နာထားတဲ့တင်းမောတွေဘောကသူတွေအနေနဲ့စကိုင်းမြို့အတွင်းဈေးလာဝယ်မယ်ဆိုပါကတင်းမောတစည်းကိုလူနှစ်ဦးနှုံးတာလာရောက်ရမှာဖြစ်တဲ့အပြင်ဆက်လေရင်တွေကိုလည်း ARE တရားရေသနာဘုံအရှိတ်စကိုင်းမြို့တကောင်းသစ်စိတ်မှာစိုက်ကပ်ရန်နာရမှာဖြစ်တယ်လို့သိရပါတယ်ဒါပြင်ဈေးလာဝယ်သူတွေရဲ့အမည်စရင်းမှတ်ပုံတင်ဖုန်းနံပါတ်တွေကိုပေးရမှာဖြစ်တဲ့အပြင်ဈေးဝယ်ချိန်ကိုလည်းနနက်6နာရီခွဲကနေ7နာရီခွဲအထိသာသတ်မှတ်ပေးထားတယ်လို့သိရပါတယ်။ဈေးလာဝယ်တဲ့ဆက်လီတွေအနေနဲ့သတ်မှတ်ထားတဲ့နေရာမှာမစိုက်ကပ်ပဲတခြားနေရာတွေကိုစိုက်ကပ်ဈေးဝယ်ပါကသဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေနဲ့အရေးယူသွားမယ်လို့စကိုင်းမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကနေသိရပါတယ်။